get up day two ပြပါဘီဒီမနေ့6နာရီအရာထားပါတယ်ခုနကယောဂလုပ်ပါတယ်ယောဂလုပ်ပြီးတော့ပါဘီဒါနဲ့ recording လုပ်ပါတယ်ဟိုဆိုယောဂတယောက်ဖြစ်တိတ်ကလစ်လုပ်နေရတော့ recording ထားဖို့တော့ပါဘူးကအစိမ်းမပြေတော့တကယ်လေးပဲဗီဒီယိုရိုက်ပြီးတော့ recording လုပ်ထားပါတယ်21 day အထိသွားမှာဖြစ်ပါတယ်ဟုတ်နည်းနည်းချက်အဲ့လိုမနေ့အရာထားဖို့တော့ဗောနော်တက်ကလစ်တစ်ခုရထားရရှိရဲ့အဲ့ဒါကဘာလဲဆိုတော့တင်းဆိုရဲဆောက်တော့ဘာနည်းချက်ဖတ်ပြီးတော့ဖတ်ဖူးတာဗောနော်လူကမနေ့ကျရင်ဘာလို့အရာမထားကျင်တာလဲတဲ့အဲ့လိုမျိုးပြောတော့ခါကျတော့သူကပြက်ဖြေထားတာကအဲ့ချင်းထပ်ပို့ပြီးတော့ကြိုက်နှစ်သက်တဲ့အရာသူ့မှာမရှိလို့တဲ့ဆက်ပြီးတော့အိတ်နေချင်းနဲ့စန္ဒာထက်ကိုပို့ပြီးတော့ငါထပြီးတော့ activity တစ်ခုလုပ်ချင်နေဆိုတော့စန္ဒာပို့ပြီးတော့ပြင်ပြတဲ့စန္ဒာတစ်ခုမရှိလို့မထဖြစ်တာပါတဲ့အိတ်ချင်းကိုပို့ပြီးတိုက်နှစ်သက်လို့ဆက်ပြီးတော့အိတ်နေတာပါတဲ့အဲ့တော့ကျန်ကခါတိုင်းဆိုရင်အရာမနေ့ပိုင်းအလုပ်သွားခါနေဆိုအလုပ်အလန်းကို6ခါလောက်ထားရင်အရာထားရင်မျက်နှာသိရင်မနေ့စားစားရင်ခါခါလိမ့်ရင်ဖျားရှုပ်ခိုးရင်ဟာအများကြီးပဲတောင်းချောက်ထောင်လောက်ထားတယ်တောင်းချောက်ထောင်လောက်ထားပြီးတော့အလန်းမြည်ရယ်ပိတ်လိုက်ရယ်ပြန်အိတ်ရယ်အလန်းမြည်ရယ်ပိတ်လိုက်တယ်ပြန်အိတ်တယ်နဲ့မနဲ့မိုးလင်းသွားတဲ့နေ့ရုံအများကြီးပေါ့နော်ခုတော့အဲ့ဒီလိုအကျဉ်းကနေပြီးတော့ဖြတ်ပြီးတော့ဗဲကျဉ်းလို့လဲဆိုတော့မနဲ့6နိုင်အလန်းတစ်ခုပဲထားတော့တယ်အမ်ပြီးလို့ရှိရင်အထကန်ကြီးဆိုခုနကစောက်ထည့်ရဖတ်ရတဲ့အတွေ့လေးကိုစိတ်ထဲမှတ်ထားလိုက်တယ်ငါအဲ့ရအိတ်တာကိုကြိုက်နေလို့ဆက်ပြီးတော့အိတ်ချင်နေတာအိတ်ချင်တပ်ပို့ပြီးတော့ကောင်းမွန်ကောင်းတဲ့အရာငါမှမငါကိုကိုဘွားမှမရှိသေးလို့မထားချင်သေးတာဘောနော်ငါအိတ်ချင်တဲ့ကိုငါလေးချင်းငယ်လောက်တာပို့ပြီးတော့ကောင်းတယ်ငါလေးချင်းငယ်လောက်တာကိုပို့ကြိုက်တယ်ဆိုတော့အာယုံမျိုးနဲ့ငါမဖြစ်ဖြစ်အောင်ထားမယ်ဆိုတော့တီကနေမိညာနဲ့တီကနေကကနေကောက်ထားလိုက်တယ်အဲထားပြီးဆိုတော့လေးချင်းငယ်လောက်တော့ခုဆိုရင်နှစ်ရက်မြောင်းနေရှိပါပြီရှင် fighting to go to theတော့တဲ့ယာတုံးရမြောင်တီကိုစောက်ကြည့်ပါဦးနော်တုံးရမြောင်တီတူတူသားကြမယ်ဟာ